မွန်ပြည်နယ်တန်ဖြူစရဲမြို့နယ်ဆွပလောင်ကျေးရွာလမ်းဝအနီးရေးတန်ဖြူစရဲကားလမ်းမိုင်တိုင်အမှတ်54မိုင်တစ်ဖက်လုံးတွင်စက်တင်ဘာလ5ရက်နံနက် 8:40 မိနစ်အချိန်ခန့်ကကားနှင့်ဆိုင်ကယ်မျက်နှာချင်းဆိုင်တိုက်မိခဲ့ပြီးဆိုင်ကယ်စီးလာတဲ့လင်မယား2ဦးသေဆုံးခဲ့ကြောင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့ထံမှသိရပါသည်။ရေးဘက်မှတန်ဖြူစရဲဘက်သို့မောင်းနှင်လာတဲ့ Mitsubishi Colt အမျိုးအစားကားမှလာရတူမောင်းနှင်နေတဲ့စနဘိန်ကုံတင်ရင်အားကြော်တက်စင်တန်ဖြူစရက်ဘက်မှရေးဘက်သို့မောင်းနှင်လာတဲ့ဆိုင်ကယ်အားမျက်နှာချင်းဆိုင်ဝင်ရောက်တိုက်မိခဲ့ခြင်းဖြစ်တယ်လို့သိရကြောင်းကယ်ဆယ်ရေးသမားများထံမှသိရပါတယ်။ဆိုင်ကယ်စီးနေလာတဲ့လင်မယား2ဦးကအခင်းဖြစ်တဲ့နေရာမှာပဲသေဆုံးခဲ့ပါတယ်။သူတို့2ဦးကတန်ဖြူစရက်မြို့အောင်ကုတုံရက်ကွက်မှာနေထိုင်သူတွေလို့သိရပါတယ်။ဝဲကမိကျေးရွာမှာရှိတဲ့သူတို့ရောဘာချန်ကိုသွားနေတဲ့အချိန်မှာအခုလိုဖြစ်သွားတာလို့ပြောကြတယ်။ကားမောင်းသမားကတော့ထွက်ပြေးသွားတယ်လို့၎င်းကဆက်လက်ပြောကြပါတယ်။ရင်တိုင်းမှုကြောင့်တည်ဆုံးခဲ့သူများရုပ်လောင်းများပိုင်ရှင်မဲ့လူမှုကူညီရေးအသင်းနှင့်စေတနာရှင်လူမှုကူညီရေးအသင်းတို့မှလူနာတင်ရင်များဖြင့်တန်ဖြူစရက်မြို့နယ်ပြည်သူ့ဆေးရုံရှိရင်ခွေးရုံသို့ပို့ဆောင်ပေးထားကြောင်းသိရပါသည်။